ခဏကျတော့အဆင်မပြေဘူးကိုသားကိုထိဆိုပြီးတော့ပြောတာကိုအမေလောက်တဲ့သူကနေပြီးတော့ထားပြီးတော့နင်တို့ကဘာဖြစ်နေရလဲခလေးပဲဆော့မှာပေါ့လောက်ရောက်တီးမခံနိုင်ဘူးလားဆိုပြီးတော့မှခလေးကိုစူရမယ့်ဥစ္စာမစူဘဲနဲ့အဲ့ဒီကိုပြန်ပြီးတော့ရက်ရှာတယ်အဲ့ဒီအချိန်မှာအဲ့ဒီလူနဲ့ပါလာတဲ့သူရဲ့အဖော်တငယ်ချင်းကနေပြဿနာဖြစ်မှာဆိုလို့သူ့လူသူဆွဲပြီးတော့ရတဲ့ကိစ္စမရှိဘူးထားလိုက်ငါနဲ့နေရာချင်းလဲလိုက်မယ်ငါထိုင်လိုက်မယ်ငါ့ကိုတိုက်ပါစေကိစ္စမရှိဘူးဆိုပြီးတော့နေရာချင်းလဲပေးလိုက်ဟိုလူကပြဿနာဖြစ်မှာဆိုလို့နေရာချင်းလဲပေးလိုက်ပြီးတဲ့ဥစ္စာကိုတော့မှအဲ့ကလေးကမကျင်တတ်သေးဘူးဘာလို့လဲဆိုလို့ရှိရင်သူ့လက်ထဲမှာကြိုက်ထားတဲ့အေးဘူးအခွန်ရှိတယ်အဲ့ဒီအေးဘူးအခွန်ကြီးကိုအဲ့လိုမြောက်ဆော့ပြီးတော့အဲ့လိုအနောက်ဝိုင်းကိုအဲ့လိုလှန်ပြီးတော့ပြစ်လိုက်တာမြောက်ပြီးတော့အနောက်ကိုအဲ့လိုပြစ်လိုက်တာပြစ်လိုက်တဲ့အခါမှာအဲ့ဒီအေးဘူးခွန်ကအဲ့အနောက်ဝိုင်းမှာရှိတယ်ခုနအနောက်ဝိုင်းမှာရှိတယ်ဟော့ပေါ့အိုတွေကိုတွားပြီးကြားတယ်အဲ့ချိန်မှာအဲ့ဟော့ပေါ့ရည်တွေကဘွန်းကနေဆိုပြီးတော့ငုံတာပေါ့နော်စင်ငုံတဲ့အခါမှာခုနကလူကလည်းငိုတွေကစိတ်ဆိုးနေပြီဒါပေမဲ့လည်းပြဿနာဖြစ်မှာဆိုလို့နေရာချင်းလဲလိုက်ပြီးဟာအခုထပ်ပြီးတော့မှဟော့ပေါ့ရည်ထပ်စင်တာပေါ့နော်အင်ကြီးမှာငကိုကလည်းအင်ကြီးဝတ်ထားတာအဖြူရောင်အဲ့တော့အဖြူရောင်မှာအင်ကြီးဟင်းတွေစင်ကုန်တော့အမှဒေါသထွက်ပြီးတော့ထပြီးပို့လောက်တာပေါ့နော်ထပြီးអော်တယ်နင်တို့ကိုယ်ကလေးကိုမထဲဘူးလားဒီမှာငါအင်ကြီးဟင်းတွေပေးကုန်ပြီဆိုပြီးတော့ပြောတဲ့အချိန်မှာအဲ့မှာခုနဝိုင်ကအမေလောက်တဲ့သူကလည်းအဖြစ်နေရလဲကလေးပဲဆော့မှာပေါ့ဒီလောက်တောင်မသိမခံနိုင်ဘူးလားဘာဖြစ်လို့တစ်ချက်လောက်ပြဿနာရှာနေရလဲနင်အင်ကြီးဘလောက်လဲငါယော်ပေးမယ်ဆိုပြီးတော့ပြောတာပေါ့နော်အဲ့မှာအဖော်လောက်တဲ့သူကလည်းသူ့လူပဲသူဆွဲတာသူ့လူပဲသူပြဿနာဖြစ်မှာဆိုတော့တားနေရဲ့ဂျာကနေပြီးဟိုလူကလည်းရဲဟုတ်စိတ်ဆိုးနေပြီဒီဘက်ကလည်းအော်ကြီးဟိကျထားဖြစ်တဲ့အခါမှာဆိုင်ရှင်တွေမန်နေဂျာတွေရောက်လာပြီးတော့နှစ်ဖက်ကိုဖြန့်ဖြီးတယ်ပေါ့နော်နှစ်ဖက်ကလည်းအရန်ကိုတင်းမာနေတဲ့အနေထားဖြစ်နေဟိုဘက်ကလူနှစ်ယောက်ကလည်းလူနှစ်ယောက်ထဲကတယောက်ကလည်းအရန်ကိုစိတ်ဆိုးနေပြီဒီဘက်ကမိသားစုကလည်းသူတို့ကနည်းမှအရှော့မပေးဘဲနဲ့ကက်ကလန်ပြန်ပြီးရတွေ့နေရဆိုတော့စူးစူးညံနေဖြစ်ကြတာပေါ့အဝိုင်းက customer တွေကလည်းသူတို့ကြည်နေပြီပေါ့နော်ကြည်နေပြီသူတို့တော်တော်စိုးဝါးတဲ့မိသားစုပဲဆိုတော့မျက်နှာထားပုံစံမျိုးနဲ့ကြည်နေကြပြီပေါ့နော်အဲ့ဒီအချိန်မှာမန်နေဂျာတွေတထေးတွေကလည်းရောက်လာပြီးတော့နှစ်ဖက်ကိုပြန်ပြီးတော့မှဖြန့်ဖြေကြတယ်ပေါ့နော်အဲ့တော့ပြဿနာဖြစ်ကြပါနဲ့တောင်းပန်ပါတယ်တခြား customer တွေလည်းရှိလို့ပါပေါ့နော်အဲ့တော့ဒီဘက်ကအကိုလည်းစိတ်မဆိုးပါနဲ့ဟိုဟေးအိုအစ်လဲပေးပါမယ်ဆိုတောင်းပန်လိုက်တော့အဲ့ဒီမှာအဲ့ဒီလူနှစ်ယောက်ကလည်းစိတ်ကိုရှော့လိုက်ပြီးတော့မှဒီပေွားတဲ့အင်ကြီးကဟေးရီတွေကိုစေးဖို့အတွက်ဆိုပြီးတော့အသက်စင်ကန်တွေကို toilet တွေကိုသွားကြတယ်ပေါ့အဲ့ဒီအချိန်မှာဝန်ထမ်းတွေကလည်းဒီအေးဘူးဝင်သွားတဲ့ဟေးအိုကိုအစ်စ်ပြန်လဲပေးကြတယ်အဲ့တော့အဲ့ဒီကလေးလေးကအဲ့ဒီလောင်းတဲ့တွေမကျင်တတ်သေးဘူးခုနှစ်ယောက်တယောက်ကတအားကိုစိတ်ဆိုးနေပြီအဲ့ဒီဥစ္စာကိုသူ့ဘေးကတငယ်ချင်းကလည်းသူ့ကတငယ်ချင်းကိုထိတယ်ပေါ့နော်သူဘေးကတငယ်ချင်းကလည်းစိတ်မဆိုးပါနဲ့ကလေးပဲထားလိုက်ပါကလေးကတလောက်တော့ရှိမှာပေါ့ဆိုပြီးတော့နှစ်ယောက်စလုံးကစိတ်ကိုအများကြီးရှော့ချထားပြီးသားအခြေအနေကလည်းအစ်စ်လဲလိုက်ပြီးပေါ့အဲ့ဒါကိုကလေးကအဲ့ဒါကိုထပ်ပြီးတော့မှအဲ့ဒီဝိုင်ကိုထသွားတယ်သွားပြီးတော့အဲ့ဒီစပွဲပေါ်မှာရှိနေတဲ့ပစ္စည်းတွေဥမာအေးဘူးအခွန်တွေ cigarette ဘူးတွေပြီးလို့ရှိရင်ဖုန်းတွေအကုန်လုံးကိုအဲ့ဒီဟေးအိုအစ်စ်ထဲကိုဟော့ပေါ့အိုအစ်စ်ထဲကိုအကုန်လုံးပြစ်ထည့်လိုက်တယ်ပြစ်ထည့်ပြီးတော့မှ तू မသိသလိုနဲ့သူ့ဘာသူပြန်လာထိုင်တယ်အဲ့ဒါကိုမိဘသူ့အမေလုပ်တဲ့သူကမြင်ရမ်းတာနဲ့မပြောဘဲနဲ့ခေါင်းကိုပုတ်ပြီးတော့တားလေးအရန်တော်တယ်ပေါ့အဲ့တော့နင့်ကိုလုပ်တဲ့သူတွေနင့်ကိုဗလိန်တဲ့သူတွေဘူရီတဲ့သူတွေအဲ့လိုပဲပြန်ပြီးတုတ်ပြန်ရမယ်မင်းမှန်နေဆိုတဲ့ပုံစံမျိုးနဲ့သူ့ကိုမြောက်ပေးတဲ့ပုံစံမျိုးနဲ့ကလေးကိုတော်လိုက်တာလိမ်မာလိုက်တာငါတားလေးဆိုပြီးခေါင်းကိုပုတ်ပြီးတော့မှပြောတာပေါ့အဲ့အချိန်မှာဟိုလူနှစ်ယောက်ကလည်းတက်စင်ကန်ထဲမှာသူတို့အင်ကြီးကိုသူတို့ပေးသွားတဲ့ဟာတွေကိုတန့်စင်ပြီးတော့မှပြန်လာတဲ့အချိန်မှာကြည့်လိုက်တော့ဇွဲအောင်မတင်ထားတဲ့ပစ္စည်းတွေဘာမှမရှိတော့ဘူး cigarette ဘူးတွေဖုန်းတွေကအကုန်လုံးကဟေးအိုရဲရောက်နေပြီအကုန်လုံးသိတယ်ကွာဒါဘယ်သူလုပ်လဲဆိုတာသိတယ်စဉ်းစားတတ်တယ်ဟုတ်တယ်မလားအဲ့တော့ဒါဒီကလေးလောက်တာပဲဆိုတော့ဘလို့မှစိတ်ကိုထိန်းနိုင်တော့ဘူးဒီနေ့ကအများကြီးထိထားတဲ့စိတ်ကအဲ့ချိန်မှာလောကပောက်ကွဲသွားပြီအဲ့တော့အဲ့ဒီလူကထပြီးတော့မှကလေးရဲ့ဂုတ်ကိုကြိုက်ပြီးတော့မှဟေးအိုနဲ့မျက်နှာတွေအဲ့လိုမျိုးဆောက်ပြီးတော့ဆောက်ပြီးတော့ရိုက်ချတာပေါ့နော်ပြီးတော့ဟေးအိုရဲကိုအဲ့လိုချထည့်လိုက်တာအဲ့ချိန်မှာအဲ့ဒီလူကဘာပြောလဲဆိုတော့နင်တို့သားသမီးကိုနင်တို့မဆုံးမရင်ပေါ့ကိုကျင်အားဆုံးမပေးလိုက်မယ်ဆိုပြီးပြောပြီးတော့အဲ့ကလေးကိုအဲ့ဒီဟေးအိုတွေကိုနှစ်ထားကလေးရဲ့မျက်နှာကိုအဲ့ချိန်မှာအရန်ကိုလူတွေကလည်းရုပ်ချက်ကြီးဖြစ်သွားတဲ့ဟာကွာတစ်ပြက်အချိန်တိုးမှဖြစ်သွားတယ်မိဘတွေကလည်းကြောက်ပြီးကြီးနေရနေပြီးတော့မှတတိဝင်လာပြီးတော့မလုံးနဲ့လေးပါလေးညလေးဆိုပြီးတော့ထားပြီးတော့ဆွဲဖို့လုပ်တဲ့အချိန်မှာနောက်ထပ်အားလူရဲ့အဖော်တယောက်ကနေပြီးတော့မှအသက်ပါလာတဲ့ဒီလေးနဲ့ဆွာဆိုပြီးတော့ဖေရောမေရောညောက်စလုံးကိုရှစ်ပတ်တွေရောအကုန်လုံးနေရအနှံ့ကိုထိုးချလိုက်တော့အဲ့ချိန်မှာဟိုအခက်အခဲအတွင်းမှာဖေရောမေရောညောက်စလုံးလည်းအတူရည်ဒီမှာလဲနေပြီခလေးကလည်းဟေးအိုဒီမှာနှိမ့်ခံလိုက်ရပြီရုပ်တက်ဖြစ်သွားတဲ့အချိန်မှာလူတွေကလည်းအမလို့ရုပ်ရည်ဆက်ခန်းဖြစ်ပြီးတော့မှပတ်ဖို့ရုပ်ဖြစ်ပြီးတော့မှအကုန်လုံးပြေးရဲသူကလည်းပြေးတိထွက်သူကလည်းထွက်အဲ့လိုထောက်ကတ်တဲ့သူကလည်းကတ်ဝင်မဆွဲကြဘူးဘာဖြစ်လို့ဝင်မဆွဲကြရလဲဆိုတော့ပထမအချက်ကသူတို့လုံးမှာဆိုလို့ပေါ့နော်သူတို့ထိခိုက်မှာဆိုလို့တကြောင်နောက်တစ်ကြောင်ကကြတော့ဒီမိသားစုစောင့်ဝင်လာတွေကအကုန်လုံးကမကြည်ကြအောင်မကျေနပ်ကြအောင်ဖြစ်ပါစေနှစ်ယောက်နေသေးရခံရပါစေဆိုတဲ့ပုံစံမျိုးနဲ့ဝင်မဆွဲကြတဲ့လူတွေလည်းရှိတယ်တချို့ကလည်းကြောက်လို့ဝင်မဆွဲကြတဲ့လူတွေလည်းရှိတယ်ပေါ့နော်အဲ့တော့အဲ့လူနှစ်ယောက်ကအဲ့လိုလုပ်ပြရနဲ့ဆိုင်တွေကနေထွက်သွားလိုက်ဝန်ထမ်းတွေကစေအုပ်ကားဖုန်းဆက်ခေါ်တယ်ရဲတွေဖုန်းဆက်ခေါ်တယ်အဲ့တော့အဖေနဲ့မိနှစ်ယောက်ဆိုလို့ကတော့စေအုပ်ကားဒီလူနာတီမရောက်လာခင်မှာဟိုသိဆုံးသွားပြီပေါ့ဒီဘက်တွေမှာထိုးခံရတာဖြစ်တဲ့အတွက်အဓိကနေကနှလုံးတို့
ဒီလိုမျိုးအဓိကအစိတ်အပိုင်းတွေကိုထိသွားတဲ့အတွက်အဲ့ဒီနေရာမှာနေပွဲချင်းပြီးတိတ်ဆုံးသွားတယ်လို့သိရတယ်ကလေးလေးကတော့တချို့သတင်းတွေမှာလည်းဆေးရုပ်ကိုတင်လိုက်တဲ့အချိန်မှာအသက်ကိုမှီလိုက်တယ်ပေါ့နော်အသက်မသေးဘူးလို့သိရတယ်တချို့တွေကကြောက်လဲဟိုတိတ်ဆုံးသွားလို့ပြောအဲ့ဒီအချိန်မှာစိတ်ဝင်စားစရာကောင်းတာကခုနကလူ2ယောက်ကြောက်ပေါ့အဲ့ဒီလူ2ယောက်ကသူတို့ဒီမိဘ2ယောက်ကိုတတ်ပြီးရတယ်ဆိုင်တွေကနေပြီးတော့ထွက်သွားပြီးတော့နောက်တစ်ခဏအကြာမှာပဲရဲစခန်းမှာကိုရိုက်သွားပြီးတော့မှအဖမ်းခံကြရတယ်လို့သိရတယ်အဲ့ဒီလူ2ယောက်ကလည်းသူတို့မှလည်းသူတို့ရဲ့ရာဇဝင်ရှိရပေါ့နော်အဲ့တော့သူတို့ကအရင်ထဲကလူသတ်မှုများစွာကိုကျူးလွန်ထားတဲ့လူတွေဖြစ်တယ်သူတို့ရဲ့နောက်ဆုံးညစာအနေနဲ့ဒီဟော့ဘောကိုလာစားကြတာဖြစ်တယ်ပေါ့သူတို့ကရဲတွေရဲ့ဝန်ရမ်းထုတ်ချုံခံရပြီးသားပတ်ပြေးနေရဲ့ဝန်ရမ်းပြီးပေါ့နော်ဒါပေမဲ့တစ်ချိန်ကြာလို့ရှိရင်လည်းငါတို့အဖမ်းခံရမှာပဲမိမှာပဲမထူးဘူးငါတို့ရဲ့အမှုကကြကြောက်ဖို့ကများနေပြီဖြစ်တဲ့အတွက်မထူးပါဘူးဆိုပြီးတော့ကိုအပြစ်ဝန်ခံမှုဒီဟော့ဘောစားပြီးလို့ရှိရင်တွားပြီးတော့မှအဖမ်းခံမှုအတွက်ကိုရည်ရွယ်ပြီးတော့မှကိုရဲ့နောက်ဆုံးညစာအေးအေးဆေးစားခြင်းနဲ့ဆိုပြီးတော့မှဒီဟော့ဘောကိုလာစားကြတာပေါ့အဲ့ဒီအချိန်မှာမှဒီမိသားစုနဲ့တွေ့ရပေါ့အဲ့တော့မထူးပါဘူးငါတို့အဖက်ခံရမယ်အတူတူသိတယ်အကြောင်းများအတူတူလူပတ်ဝန်းကျင်ကိုဒီလောက်ထိစိတ်ဒုက္ခပေးတယ်စိတ်နှောက်ယှက်ပေးတယ်မိသားစုကိုတခါတည်းရှစ်ဖြစ်သွားမယ်ဆိုတဲ့စိတ်နဲ့တခါတည်းတတ်သွားတာဖြစ်တယ်ပြီးတော့တခါတည်းသွားပြီးအဖက်ခံကြတာပေါ့နော်တရုတ်နိုင်ငံမှာဒီ case ကတော်တော်လေးကိုမှနာမည်ကြီးသွားတယ်ဘာလို့လဲဆိုတော့မြို့သေးလေးမှာတော်တယ် criminal case တွေအဖြစ်လေးမရှိတဲ့မြို့မှာဒီ case ကဖြစ်သွားတာဖြစ်တဲ့အတွက်တော်တော်လေးကိုလည်းခုံးလေးကြော်ဖြစ်သွားတယ်ပေါ့နော်အဲ့တော့ဒီအကြောင်းအရာကိုဇက်ကရိုက်ထားတဲ့ဇက်ကားတွေမှာတချို့ sense လေးတွေကိုထည့်ပြီးတော့မရိုက်ကူထားတာလည်းရှိပါတယ်小弟弟，你个娃还偷了你块房了你？钱嘛，钱到家了。ဒီ case ဖြစ်သွားတဲ့အချိန်မှာ online ပေါ်မှာထုံးစံတိုင်းပေါ့နော်ဝေဖန်သူတွေကကျတော့အမျိုးအစား3မျိုး꿰ကြတယ်ပေါ့နော်တချို့တွေကကျတော့ခလေးလေးအပြစ်တင်ကြတယ်ဒီလောက်ထိဆိုးတဲ့ခလေးအလောက်ခံရတော့နေသေးရဲ့ဆိုတဲ့ပုံစံမျိုးနဲ့အပြစ်တင်ကြတဲ့လူတွေလည်းရှိတယ်နောက်တစ်ဖက်ကကျတော့ခလေးမှအပြစ်မရှိဘူးပေါ့ဒါမိဘတွေမဆုံးမလို့ဖြစ်ရတယ်ဆိုပြီးတော့မိဘတွေကိုအပြစ်တင်ကြတဲ့လူတွေလည်းရှိတယ်ပေါ့နော်နောက်တစ်ဖက်ကျတော့လည်းလူသက်သမားကိုအပြစ်တင်ကြတဲ့လူတွေလည်းရှိတယ်ပေါ့နော်တချို့တွေကျတော့လည်းလူသက်သမားကိုထောက်ခံကြတယ်ဘာလို့လဲဆိုတော့လို့ရှိကြလေဒါလုံးမိမှာပဲဒါလောက်ဆိုရဲမိသားစုဟိုဒီလိုမျိုးပဲလုံးတုတ်ပြန်မိပါပဲဆိုပြီးတော့လူသက်သမားဘက်ကထောက်ခံပြောဆိုကြတဲ့လူတွေလည်းရှိတယ်ပေါ့အဓိကကတော့မိဘတွေအနေနဲ့ကိုသားသမီးကိုထိတ်သိမ်းဖို့တော့လိုအပ်တယ်ပေါ့ဘာလို့လဲဆိုတော့ခလေးကကျတော့ခလေးသဘာဝစိုးမယ်မိဘပြောတာကိုပဲနာခံတာပေါ့နော်မိဘဝချင်းကပြောတဲ့စကားထက်ကိုမိဘပြောတာကိုပဲပုံပြီးတော့မှနာခံတာဖြစ်တဲ့အတွက်မိဘကတော့အရေးကြီးဆုံးလို့ထင်ပါတယ်ပြမယ် case လေးကတော့ဒီမှာပြီးပါပြီပေါ့ case လေးကိုအခြေခံပြီးတော့ပြောချင်တာခလေးတွေနဲ့ပတ်သက်ပြီးတော့ခလေးတွေကနေမှတစ်ဆင့်စခဲ့တဲ့ပြဿနာတွေအများကြီးရှိတယ်ပေါ့နော်ဥပမာခလေးချစ်ပြဿနာဖြစ်ရနေပြီးတော့လူကြီးတွေပါလာတယ်မိဘတွေပါလာတယ်အဲ့ဒီကနေမှတစ်ဆင့်ကျတဲ့ criminal case ကြီးတွေလူသတ်မှုကြီးတွေအသက်ဆုံးရှုံးရတဲ့အနေအထားကြီးပြဿနာတွေမြန်မာနိုင်ငံမှာတွေမကဘူးတစ်ကမ္ဘာလုံးမှာကမ္ဘာတွင်းမှာအများကြီးရှိခဲ့ဘူးလေအခုချိန်ထိလည်းဖြစ်နေလို့ပဲအဲ့ဒါကြောင့်မလို့မိဘအုပ်ထိပ်သူတွေအနေနဲ့ကိုယ့်ရဲ့သားသမီးကိုအနီးကပ်သေးချာစောင့်ရှောက်ပြီးတော့မှကာကွယ်ဖို့လိုအပ်တယ်စုံစမ်းပါဖို့လိုအပ်တယ်